ော်မမတောက်တူမေယာလီပေါ့အာဟုတ်ကလေးဖြေနေတာဟုတ်တယ်ဘာကြောင့်ညာလဲသမီးချင်းနီ test လို့ရှုပ်လေးရတင်းနီ touch ဆိုရဲတစိမ့်ပေါ့နော်မင်းမဆက်အမတို့မိခင်တွေတုံးနဲ့မိခင်တို့ချိုးတိုက်တွေးခြင်းနဲ့အမေတွေတုံးနဲ့ဆက်ကလေးပေါ့နော်အမလည်းကိုယ်တိုင်တုံးခဲ့တယ်အာကိုယ်တိုင်တုံးခဲ့တဲ့ project လေးကိုဆိုတော့ကိုယ်တိုင်သဘောကျကိုယ်တိုင်နှစ်ချက်ခဲ့တဲ့ဟာလေးကြော်ညာပေးရတော့ပျော်ပါတယ်သူတို့လေးတွေမွေးတော့သူတို့လေးတွေကမမဘိုးကသူတို့လေးတွေအဓိကဖြစ်သွားတာ哦เนาะအဓိကဖြစ်သွားတော့မက်ထရစ်စာသူတို့လေးတွေကိုထိန်းချောင်းရင်းနဲ့ပရိသတ်ကိုလည်းအဲအဆက်အသွယ်လေးမပြတ်အောင်ပေါ့မမဝါသနာပါတဲ့အမှုပညာအလုပ်ကလေးတွေကိုလည်းအလုပ်ဖြစ်တယ်ပေါ့ကျွန်ညာတွေရိုက်ဖြစ်တယ်ဆင်းနေစုဖြစ်တယ်ပေါ့เนาะညီမ